ိတ်အေးထားခေါင်းအေးထားပြီးတော့ညနိုင်တိုင်းမြင်နေပြီးတော့အာဖြည့်ရှင်းနေတဲ့အနေအထားမျိုးပါပေါ့နော်အဲဖြည့်ရှင်းနေတဲ့အနေအထားမျိုးပေါ့အဲ့တော့အရန်ကိုဟို struggle ဖြစ်နေတဲ့အချိန်ပေါ့အရန်ရုန်းကန်ရပါတယ်ဘာလို့ဆိုတော့အရန်ချက်လွန်ပြီးဖြစ်တဲ့အကိစ္စတွေပဲဖြစ်ပါတယ်ဖြစ်တော့ကြောင်းတဲ့တယောက်ကအချက်လွန်ပြီးရောဟိုစိတ်ညစ်စရာတွေပေးသူလို့ဖြစ်တာလဲပါမှာပေါ့နော်အဲ့လိုမျိုးရှိရတော့ကြောင့်မလို့အရန် struggle လုပ်နေရတဲ့ကာလပါအဲ့တော့ဘာပဲဖြစ်ဖြစ်ပေါ့နော်အစင်မပြေဒါလေးရရှိပေမဲ့လည်းသူကတော့နတ်စုအတွက်တော့ပေါ့နော်အကောင်းဆုံးချစ်သူဖြစ်ခဲ့ပါတယ်အာဟိုနတ်စုလည်းသူ့ပုံမှာပေါ့နော်အကောင်းဆုံးဖြစ်ခဲ့မယ်လို့လည်းယုံကြည်ပါတယ်လက်ရှိအခြေအနေကတော့အဲဟိုတစ်ခေါက်တော့ပြောရထားဆာလို့ရှင်တော့ပို့ပြီးတော့တော့ပေါ့နော်တည်တည်ငြိမ်ငြိမ်တော့ဖြစ်သွားပါပြီဖြစ်သွားပြီဆိုတာကလည်းသူကဒီအခုဖြစ်တယ်ဆိုတာကလည်းတယောက်နဲ့တယောက်အချစ်လွန်ရာနေပြီးတော့အဆင်မပြေရဲ့ကိစ္စလေးပဲဆိုတော့လေဟိုတကယ်လို့များပေါ့နော်တယောက်နဲ့တယောက်ပေါ့နော်လမ်းခွဲဖြစ်တယ်ဆိုရင်တော့မှဟိုတစ်ချိန်မှာအကိုပြန်ပြီးတော့ပြုံးပြနှုတ်ဆက်နိုင်တော့မယ့်အနေအထားတစ်ချိန်မှာတယောက်နဲ့တယောက်လိုအပ်တာကိုကူညီပေးနိုင်မယ့်အနေအထားမျိုးနဲ့ပဲလမ်းခွဲဖြစ်မှာပါ။ဘာဖြစ်လို့လဲဆိုတော့ရန်သူတွေလည်းမဖြစ်ချင်ကြဘူးပေါ့နော်။ဒီလိုမျိုးလဲနှစ်နှစ်ခွဲကျော်ပေါ့နော်။ဒေးလေးနက်နက်နဲ့တကယ် relationship တစ်ခုကိုတကယ်ချစ်ခဲ့ရတကယ်တည်ဆောက်ခဲ့ရဆိုတော့လေ ကွဲတဲ့အချိန်မှာလည်းတယောက်နဲ့တယောက်အမားကြီးကိုစီရှိပေမဲ့လည်းအဆင်မပြေရလေးရှိပေမဲ့လည်းဟိုအကောင်းဆုံးပဲနှစ်ဦးသဘောတူဟိုလမ်းခွဲသွားမယ်ပေါ့နော်တကယ်လို့အဆင်မပြေခဲ့ရင်ပြောရပါတော့နော်ဘာမဆိုတော့ဟိုဖြစ်သွားနိုင်တယ်ဒါပေမဲ့နှစ်ယောက်စလုံးရဲ့ဥတီချက်ကတော့တူပါတယ်တကယ်လို့ရှေ့ဆက်ပြီးတော့လက်တွဲသွားခဲ့မယ်ဆိုလို့ရှိရင်လည်းအကောင်းဆုံးညှိနှိုင်းဖြည့်ရှင်ပြီးတယောက်နဲ့တယောက်ကျင်းတတ်လောက်တဲ့အနေအထားအထိပေါ့နော်ဖြည့်ရှင်ကြပြီးတော့ကိုစီမှာရှိရဲအမားလေးတွေရှိခဲ့လို့ရှင်လဲကိုစီအမားလေးတွေကိုပြုတ်ပြင်ပြီးတော့ဆက်လက်နေထိုင်သွားဖို့ပဲပေါ့နော်ကောင်းမွန်စွာလက်တွဲသွားကြဖို့ပဲရှိရဲတကယ်လို့ညှိနှိုင်းတဲ့အချိန်မှာလည်းမပြေလည်ခဲ့ဘူးဆက်တွဲဖို့အစီအစဉ်မရှိတော့ဘူးအစီအစဉ်မပြေဖို့စိတ်တွေလည်းအရန်ပင်ပန်းနေရလို့ပါနှစ်ယောက်စလုံးပေါ့နော်ဒီအဓိကတော့အရန်အချစ်တော်ကြီးဖြစ်တဲ့ကိစ္စရယ်ဆိုလို့နှစ်ယောက်စလုံးစိတ်ပင်ပန်းပါတယ်အဲ့တော့စိတ်ပင်ပန်းနေရလို့ပါတွက်တွဲဖို့မဖြစ်နိုင်တော့ဘူးဆိုခဲ့ရင်လည်းနှစ်ရောကနှစ်ယောက်စလုံးကလည်းသဘောထားကကောင်းကောင်းမွန်မွန်မဲလန်းခွဲခြင်းပါတယ်။ဟိုရန်သူလိုမျိုးလန်းမခွဲခြင်းပါဘူး။အဲ့လိုမျိုးပေါ့နော်။တယောက်နဲ့တယောက်ဖေးမကူညီရင်းနဲ့ပဲမပြုံးမပြတ်ရှေ့ဆက်ပြီးတော့သွားကြမှာပါရှင်။ဒီလိုမျိုးပဲစိတ်ထဲမှာတော့ပြင်ဆင်ပြီးတော့ဒီအခုကာလကိုရင်ဆိုင်နေပါတယ်။အကောင်းဆုံးရင်ဆိုင်နေပါတယ်။ဟုတ်။အခုကိုချစ်တဲ့လူတွေအကုန်လုံးကတော့ဟိုစိတ်ပူကြတယ်။မေးကြတယ်။ဟောအဲ့လိုမျိုးရှိရဲပြန်ပြီးတော့ဒါကတော့အချင်းယူတဲ့နဲ့ဟုတ်တယ်အချင်းယူပြီးတော့တည်တည်ကြည်ကြာဖြည့်ရှင်းပြီးညှိနှိုင်းကြည့်ကြပါအစဉ်ပြေသွားမှာပါဆိုပြီးအဲကောင်းကျိုးလိုရာလေးပြောပေးကြရဲစိတ်ပူရဲသူတွေပေါ့နော်အဲ့လိုမျိုးတွေလည်းရှိပါရဲပြီးတော့ဟုတ်ပြီးတော့ဝမ်းသာအားရတဲ့လူလည်းရှိပါရဲဟိုပါပေါ့နောက်ဆိုတော့လေဒီလိုမျိုးဟိုပရိသတ်တွေကတော့အချင်းချင်းလေးဟိုသူပရိသတ်ကိုပရိသတ်လည်းရှိရခါကြတော့ပြောကြဆိုကြညင်ကြခုံကြရတာကြတော့ရှိမှာပဲလေနော်ဒါကတော့နှစ်ယောက်စလုံးကအနုပညာရှင်တွေဖြစ်တဲ့အတွက်ဒီလိုမျိုးကကြုံတွေ့ရမှာပါအဲ့ဒါကလည်းပြဿနာမရှိပါဘူးဟိုနောက်ဆိုအဲ့ဒါကိုနားလည်ပြီးပါတယ်ဒါကိုချစ်တဲ့စိတ်နဲ့ပြောနေဆိုနေကြအောင်ဆိုတော့နောက်ဆိုနားလည်ပြီးပါတယ်ဟိုပြဿနာလည်းမရှိပါဘူးဒါသွားပြီးတော့လည်းသူတို့ကိုစိတ်ဆိုးလို့မရပါဘူးရှင်အဲဒါပေမဲ့လေဟိုပိတ်တမဟုတ်ပဲねပေါ့เนาะကိုနဲ့တည်နေရသူတွေอ่ะပေါ့အဲ့လိုမျိုးကိုနဲ့လည်းတည်ရခင်နေရတာ ਨੇ ကိုမျက်နှာအောင်မှာမထောက်ပဲねဟိုဝမ်းသာအားရတာမျိုးအဲ့လိုမျိုးရေးရမျိုးစနောက်တာမျိုးကြတော့လဲဟိုမြင်ရတဲ့အချိန်မှာရိုးတရက်တော့ဟိုစိတ်ကတုံမိတာပေါ့လေဒါမဲ့လည်းသူကဟိုပြန်ပြီးတော့ဩလို့ဟိုသူတို့ကကိုချင်းအင်းမော်လေသူတို့ကကိုချင်းမစာလို့မစားတတ်လို့လောက်တာပေါ့နော်သူများနှလုံးသားရည်နဲ့ရင်းနေပြီးတော့ဟိုခံစားနေရတဲ့ခံစားချက်တွေအကုန်လုံးကိုအဲ့လိုပြည့်ရည်ပြုတ်ပြီးစနောက်တာမျိုးကြတော့လဲဟိုအင်မတန်မှစိတ်မကောင်းဖြစ်မိပါတယ်ဒါမဲ့လည်းဟိုကော့ကိုပဲပြန်ပြီးတွေးလိုက်တယ်လေဩကိုသာဆိုရင်ပေါ့နော်ဟိုကိုသာဆိုရင်ခုလည်းမလုပ်ဘူးရင်တော့လည်းမလုပ်နောက်လည်းဘယ်တော့မှမလုပ်မဲ့အလုပ်ပေါ့
တကယ်လို့များကိုတိရဲ့ကိုတိရဲ့သူနှစ်ယောက်ကအဆင်မပြေဖြစ်နေတော့မှအဆင်ပြေလာအောင်ဘယ်လိုမျိုးကူညီဖေးမပေးရမလဲဆိုတာပဲစဉ်းစားမှာတကယ်လို့လုံးဝပြတ်သွားရင်ဆိုရင်တော့မှလည်းဘယ်လိုနှစ်သိမ့်အားပေးရမလဲဆိုပြီးတော့ပဲစဉ်းစားမှာဒီလိုမျိုးတော့ဟိုသူများရဲ့ခံစားချက်ဒီဖြစ်နေတဲ့အချိန်မှာသူအဲ့လိုမျိုးတော့ဝမ်းသာအားရနောက်ပြောင်ကြည့်စေဖြစ်မယ်လို့မထင်ဘူးလေနော်အဲ့လိုမျိုးတော့ဘယ်တော့မှလုံးဝမဟုတ်ဘူးအဲ့တော့ဘာပဲဖြစ်ဖြစ်အဲ့ဒါကြည့်လိုက်တဲ့အချိန်မှာမြင်လိုက်ရတဲ့အချိန်မှာတော့ဟိုဟိုနောက်အော်ဒီလိုမျိုးအလုပ်ကမလုပ်သင့်ပါလားပေါ့နော်ငါဘယ်တော့မှမလုပ်ရမယ့်အလုပ်မျိုးဆိုပြီးတော့ပဲဟိုစင်ကျင်နှလုံးသွင်းမိပါတယ်အဲ့လိုမျိုးပဲစင်ကျင်လိုက်ပါတယ်ဘောနော်အဲ့ဒီလိုမျိုးမြင်ပြီးအံ့ဩယုံကလွဲပြီးရောဘာမှလည်းအထမဖြစ်တော့ပါဘူးကိုယ့်ကိုယ်လည်းဩဒီလိုမျိုးဒီလိုမျိုးလုပ်ပါလားဘောနော်နောက်တော့လည်းဒါကတော့လုံးဝမလုပ်သင့်ဘူးငါဆိုတော့လုံးမမဟုတ်ဘူးနောက်ဘယ်တော့မှမလုပ်သင့်ဘူးငါလည်းစူးစမ်းပြီးတော့မလုပ်ဖြစ်အောင်စူးစမ်းပြီးတော့နေထိုင်ရမှာပါဆိုပြီးတော့အဲ့လောက်နဲ့ပဲဟိုဖြစ်လိုက်ပါတယ်